ปูเจ็งเนาะปูနေတာကျွန်တော်တို့သိဟုတ်ကဲ့လားပူနေတာသိတော့အဲ့ဒီပူနေတဲ့ခန္ဓာကိုယ်ဟာယိုယိုပုံမှန်အပူเจ็งနဲ့နောက်ပြီးတော့ဖျားလာတဲ့အခါကျတော့
พยาเรอปูเจงครับบาล่ะเอริมาเปเปชะชะสินซาเนาะกูปูดล่ะกะเลสันจีซันปูเรครับบาล่ะเอริลูပြောเรคิกะเบ้เฉิงนงอ่ะรกะเลกูปูนี่เรกูปูเรอลนปูเรถ้าแท้ปูล้วยปิปิติจาจาป้ายๆชาๆပြောလို့ไม่อยากหูตาไม่ชี้หูပြောနိုင်တော့สนิทไม่ชี้หูกูปูเลยไปပြောอ่ะเข้ากันล่ะชี้ขาตรงอ่ะชี้ขาตรงอ่ะเนาะลูกนี้เมียก็กะเลกูปูเลยဆိုရင်เล็กๆเนี่ยสั่นจีပြီးတော့กูปูเลยอลนปูเลยด่าไปပြောได้အခုပညာရတ္တိထိုးပေါ်လာတဲ့အခါကျတော့ကိုပူရဲဆိုရင်ပဲပါလို့အပူချိန်တိုင်းတဲ့ကရိယာလေးနဲ့တိုင်လိုက်တာတိုင်လိုက်တော့အာကလေးပူရဲအခု96တောင်ရှိတယ်အ96တသမ5တောင်ရှိတယ်တရားရှိတယ်စသည်မျိုးဖြင့်ပိုင်ပိုင်ချာချာပြောတတ်လာတော့ဘာပြီလားปูจีนสู่ตัวตบมาอไตอสีชื่อเลยรู้ติเลยไอ้อไตอสีโหเลยว่าเพิ่นดีอเนกอเมญโหเลยเวกนังเลยเนี่ยย่อดัดเดปัญญายะละเข้ากันแล้วไอ้ห่าบาပြောดารู้คิดกะเปียงเรลาเดสนิทอัตติติยะละเรยะละတော့มิมิรุมาอหุฏเตเยผิดปอณีท้อตบาวะกูปู่ย้วยติจะอังပြောดัดละเข้าป่ะล่ะเอ้อหาบาပြောดาสนิทเข้าป่ะล่ะไอ้นี่สนิทหาเนี่ยชื่อก็สนิทเนี่ยมัดดุกูอะกูปอละเรสนิทအဲ့ဒါဟာစနစ်သေးဟုတ်ကဲ့လားအေးအဲ့ဒီသဘောဝါများကိုညာနဲ့ရောက်အောင်စင်ကျင်ပြီးမှဒေသနာမှာပါတော့သဘောဝတရားများကိုအဲ့ဒီလိုပိုင်ပိုင်ချာချာပြောနိုင်ဆိုနိုင်စဉ်းစားနိုင်ဖို့လိုလာတယ်ဟုတ်ကဲ့အဲ့တော့အဲ့ဒီအကြောင်းအရာတွေဟာတဲ့ဒီဒေသနာမှာပါပြီးသားဖြင့်ပါတော်ညာလေးဖြင့်ဒေသနာဘာစကားရညာကိုအတိတ်ပဲပြန်ဆို၍ပြောတဲ့အခါမိမိတို့အစဉ်အလာကပြောတဲ့ပြောယူဆိုစဉ်စကားရမြန်နေသာလျှင်ပြန်ဆိုခြင်းအားဖြင့်ဒေသနာပါဓမ္မတဘာဝများကိုတိတိကျကျတိုင်တိုင်ချာချာမသိဘူးအရေးကြီးနေတာဘာလို့ခေါ်လို့တိတိကျကျတိုင်တိုင်ချာချာသိဖို့ဟုတ်ကဲ့လားတိတိကျကျတိုင်တိုင်ချာချာသိမှဘာလို့နိုင်တာရောမိမိတို့ဤဉာဏ်ကိုတုံးပြီးတော့သဘာဝတွေဒေသနာမှာဖော်ပြထားတဲ့သဘာဝတွေကိုကုဉဏ်နဲ့ကိုစဉ်းစားနိုင်စဉ်းညင်နိုင်ဖို့အရေးကြီးတာပါတယ်လို့ကိုယ်တိုင်ပြီးဖို့ဟုတ်ကဲ့လားเออไอ้หลูกูได้ติอ๋องเนี่ยเนาะอัธุยะได้ปัญญาบาเนาะไอ้นี่มาอเชกันอาภิญตินไปท่าราดิเนาะพระศีลตินไปท่าได้ปัญญาดิอกุขิดีเจตนามาปาได้สกาลุญญะกูทักขะทักขะได้ยุสุจาได้ပြောจาได้နော်ဆိုတော့ဒီပါဠိစကားနဲ့တုံးထားတဲ့အကြောင်းညာ
ทัดเลเลจาบุเรนามะรูปะปริสิรานิงทีหาทัดเลเลจาบุบาตุดโธทีสกาลุงอิอชีกันตบาวะโกติริจาจาติอังนาเลอังสีสิตโตเมสรอะคุณเนี่ยก็ပြောแก่ดูกุบุลาปูเรดาเวပြောดัดดิหอกแหละเป็น2ดีกรีปูบาเรบลาปูบาเรสุเรပြောปิโอนี่မျိုးมาปาลาบุเรเอริมาทีปาลีสกาปริสิดาญาณรู้ก่อนปริสิดาญาณปริสิดาญาณรู้ပြောนี่ล่ะญาณสู่တော့ญาณหาบาเนี่ยตีชอบอยู่อ่ะปัญญาเนี่ยตีชอบมากญาณสู่รอด้วยขอမျိုးမြင်နိုင်တော့ซวนอาก็ถั่วตาปัญญาไม่ป่าเว้ยเนี่ยญาณอ่ะไม่ถั่วปุ๊บถูกป่ะเอไอ้นี่อย่ารอเด้ปริสิทธะสู่เรปาลีสกาบาပြောราโหกวยจันสิทธิ์ผยาล้วยลีลาတော့ปัญญาบาปัญญาတော့กวยจันสิทธิ์ผยาล้วยลีลาတော့ปัญญาถ้าก็ไปลูกขอรู้ปริสิทธะปัญญาเข้ากันล่ะไอ้เอริสกาลงบาบิกวยจันสิทธิ์ผยาเลยสุดะเนี่ยมากวยจันสิทธิ์ผยาบงสิทธิ์ผยานี่บาลูล่ะรู้ปัญญาลูลาเด้เนาะไอ้มาเนี่ยอาจารย์อาภิญเราต้องนี่ในสกาอกุขิต้องในสกา analysis ขอเรบาขอเร analysis analysis ก็เลยว่าปริสิทธะปัญญาเอากันไอ้ปริสิทธะปัญญาหาanalysis ဆိုတဲ့စကားလုံးလေးအထောက်ကူပေးလိုက်တော့ဘာကိုပြောတာပါလားလို့ဆိုတာပို့၍သဘောပေါက်ဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီမှာတဆင့်စီတဆင့်စီသွားတော့ဒီရောပြီးသုံးလိုက်တာနာမရူပပရိစ္ဆေဒဉာဏ်လို့ပြောနေအဲ့ဒီထဲမှာပါနေတဲ့အခုပါတယ်တော့ပရိစ္ဆေဒဆိုတော့စကားလုံးဟာဘာပြောတာလဲanalysis ဟုတ်ကဲ့အဲ့ဒီ analysis မှာဘာတွေပါလာတော့ physical things ပါတယ်ယုတ်တဘာဝများဟုတ်ကဲ့လားအဲ့ဒါကိုလေ့လာတာเนาะယူပပြိစေဓာပညာဟုတ်ပါလားအဲ့ဒီယူပပြိစေတာပညာရှိပြီးတကယ်တော့ပါလဲရှိတော့နာမပြိစေတာပညာအဲ့ဒီပညာလည်းပဲရှိပါတယ်အဲ့တော့အဲ့ဒီလိုယူပပြိစေတာပညာနာမပြိစေတာပညာဆိုရဲအခြေခံပြိစေတာပညာ analysis ကိုမှတ်သိယူပဲနဲ့สุปองปิยุตนี่แหละนามรูปปริเสธาโกตัดลั้นโบอลนเคยเนี่ยหอกแหละไอ้တော့အခုပြောခဲ့တဲ့အကြောင်းအရာတွေလို့ပဲအခုယူပပြိစေဓာပညာလို့ပြောတဲ့အခါယုတ်နဲ့ပတ်သက်တဲ့အကြောင်းအရာတွေအခုပြောခဲ့တဲ့ဥပမာလေးပါတယ်တော့အပူစွမ်းအားဟုတ်ကဲ့လားအပူစွာအားဆိုတဲ့စကားလုံးနဲ့သိချာနားလည်ရလို့အပူသီးပါတယ်လို့စွာအားအဲ့ဒီဟာကိုအခုကိစ္စကနဲ့နားလည်အောင်ထပ်ပြောရင် heat energy ပါတယ်လို့ heat energy ဟုတ်ပါလားအဲ့တော့အဲ့ဒီလိုအပူဆိုတဲ့သဘာဝဟာ heat energy လို့ပြောတော့အခုဘလောက်ပူတယ်ကိုအပူပြင်းက69ရှိပါတယ်ဟုတ်ကဲ့လားဒီလိုပြောလိုက်ရင်ပုံမှန်နဲ့နည်းနည်းတော့ပိုနေပြီဟုတ်ကဲ့လား
เอรากะบากูပြောတာတော့အပူချိန်ကိုပြောတာဘလောက်ပူရဲတရားပူရဲဆိုရင်တော်ကိုပူနေပြီဟုတ်ပါလားအဲ့ဒီတော့အဲ့ဒါဟာအပူဤအချိန်အမြင့်အနေကိုပြောတာဟုတ်ပြီနောက်တစ်ချက်ကအဲ့ဒီအပူဆိုတော့အပူဟာအဟုတ်ရှိတယ်ဟုတ်ကဲ့လားရှိတဲ့အပူဟာပမာဏဘလောက်လဲလို့မေးရင်ဒီအပူကိုဘယ်လိုလုပ်ပြောမှာအပူဟာပမာဏဘလောက်ရှိသလဲလို့ဆိုရင်ပြောစရာနည်းမရှိဘူးသို့တော့အခုခေတ်မှာဒီပညာလေးတွေကိုအခြေခံအားဖြင့်ကလေးဘဝတွေကအကြောင်းသားဘဝတွေကသင်ပေးထားလို့တဲ့သိလွယ်ပါလေပမာဏအပူဆိုတာဟာသူ့ရည်မနေပီယာမီယာယုတ်တရားရှိမှဟုတ်ကဲ့ယုတ်တရားရှိတော့အများအားဖြင့်ရေဆိုသောရေဟုတ်ကဲ့ရေဆိုသောရေထဲမှာပါရှိတော့အပူရှိတယ်အဲ့ဒီအပူချိန်ကိုရေခွက်ထဲမှာထည့်ထားရေခွက်နှစ်ခွက်ရေခွက်နှစ်ခွက်ရေပမာဏချင်းအတူတူပဲဟုတ်ကဲ့လားသို့တော့အခုပြောတဲ့အပူချိန်တိုင်းနဲ့ကရိယာလေးနဲ့တိုင်းလိုက်တော့တစ်ခွက်က10ဒီဂရီရှိတယ်တစ်ခွက်က15ဒီဂရီရှိတယ်အဲ့တော့အပူချိန်မြင့်တာတင်မကဘူးပမာဏချင်းတူသောရေထဲမှာအပူဤဒီနေပုံညင်မတူလာဘူးဘာပေါ်လာတော့အပူဣပမာဏသည်15ဒီဂရီမြင့်တဲ့ခွက်ထဲကရေကအိုများတယ်ဟုတ်ကဲ့လားအဲ့ဒါဟာဘာကိုပြောတာတော့တစ်ခုနှင့်တစ်ခုမတူကွဲပြားချောင်းကိုနှိုင်းရှင်တဲ့အခါပညာပါလာတယ်ဟုတ်ကဲ့လားအေးအဲ့ဒီလိုတဲ့ပညာများကိုပင်ယူထားသောအခါအခုလိုတိုင်းဖို့ထွာဖို့ခက်ခဲသောအပူဆိုသောတဘာဝကိုပင်လျင်အပူချိန်အနေအမြင့်ကိုလည်းပြောတတ်ပါတယ်ပြီးတော့ပါတယ်နော်အပူပမာဏနည်းတာများတာကိုလည်းပြောတတ်ပါတယ်အဲ့တော့အခုခေတ်တော့ကယ်လိုရီလို့ပြောရင်အပူပမာဏကိုပြောတာဒီဂရီလို့ပြောရင်အပူချိန်ကိုပြောတာအဲ့ဒါတွေဟာတဲ့ဘာပြောတာတော့ ਨੇ ရေတို့ဒီဟိုရင်းတို့လိုချိန်ဝင်တဲ့ချိန်လို့တော့မရဘူးအပူဆိုတော့သဘာဝကြီးချိန်ဝင်တဲ့ချိန်လို့တော့မရဘူးသို့တော့သူ့ရဲ့အနေအထားပမာဏကိုတော့ပညာနဲ့ရှင်၍တိုင်းလိုက်ရင်များသည်နည်းသည်မြင့်သည်နှိမ့်သည်ကိုတော့ပြီးပါတယ်တဲ့ဟုတ်ကဲ့လားဒီဟာဒီဟာဘာကိုပြောတာတော့ ਨੇ ဉာဏ်ပညာကိုသုံးနိုင်ဖို့ဉာဏ်ကိုသုံးနိုင်ဖို့အခြေခံပညာပါဟုတ်ကဲ့လားအဲ့ဒီဟာအလုံးအရေးကြီးနေတယ်ဟုတ်ကဲ့လားအခုဘာတွေကိုသိဖို့လိုလာတာတော့ဒီယုတ်နှင့်ပတ်သက်တဲ့အကြောင်းအရာတွေကိုလည်းသိဖို့လိုပါတယ်တဲ့အဲ့ဒီရဲ့ပူ၍တိမ်မွေသောပါတယ်လို့စိတ်ဤအကြောင်းကိုသိဖို့လည်းပဲလိုလာတယ်ဟုတ်ကဲ့လားအဲ့ဒီလိုသိဖို့သဘာဝတရားများရဲ့အကြောင်းကိုတိတိကျကျပိုင်ပိုင်ခြားခြားသိလို့နားလည်လို့ရင်ဘာလိုလာတော့ပညာလိုရဲ့အဲ့ဒီပညာကိုအခုပါခေါ်လို့ပရိစေဒပညာဟုတ်ကဲ့အဲ့ဒါကိုပါခေါ်လို့ method of analysis ဟုတ်ကဲ့အဲ့ဒီပညာကိုတဲ့အခုသင်ယူရပါတယ်တဲ့နော်အဲ့ဒီလိုသင်ယူနေတဲ့အကြောင်းအရာတွေကတဲ့ကျယ်ဝန်းတော်လေးပဲကျွန်တော်တို့လူအပ်တော့အတိုင်းအတာเนาะကျွန်တော်တို့အတွက်အကျိုးပြုမဲ့ပညာရပိုင်းဆိုင်ရာကိုတော့ကျွန်တော်တို့သင်ယူရမယ်เนาะ
เอร่าเยจีเนี่ยเขาก็จะนอรูดเนี่ยแต่สายด้วยตีเด่นตีใหญ่ต่อปัญญากูรอจะนอรูดเป็นอยู่ยากมาว่าเขาบอกละไอ้รอไอ้มาจะนอรูดด้วยเนี่ยตีเด็กเจ้าไอ้ยาลีดีกูเวเชคันบีบยอเมเขาบอกละไอ้รอดีเยกวดตะขวดแท้มายีแท้ทาลูสิยเนี่ยแท้ทาได้ยีขาอะคนเนี่ยပြောတဲ့อปุจิงไต่เนกริยาเนี่ยไต่นี่ဖြစ်စေတဲ့လက်เนี่ยပဲไก่ကြီးสิဖြစ်စေဥမ္မာသိပါတယ်ဟုတ်ကဲ့လားဥရာလည်းသိတယ်ပြီးတော့ပါတယ်လို့အေးရာလည်းသိပါတယ်ဟုတ်ကဲ့လားအဲ့တော့ပူမှန်းသိတယ်အမှန်သိတယ်ဆိုတဲ့စကားလုံးကိုပြောရခြင်းကဘာနဲ့ပြောရတာတော့အခုခေတ်မှာအပုဒီဂရီနဲ့ပြောတတ်ပါပြီပြောတတ်တော့ဘယ်လိုပြောတာတော့ဒီခန္ဓာကိုယ်ဒီလက်ကလေးတွေမှာရှိနေတဲ့အရေးပြားသူ့မှာလည်းပါရှိတော့အပူချိန်ရှိတယ်ဟုတ်ကဲ့လားအဲ့ဒီအပူကျိန်ဟာအခုတိုင်းနဲ့ပညာရတ္တိနဲ့ပြောရင်ပါမအားဖြင့်39ဒီဂရီစင်တီဂရိတ်လို့မဟုတ်ဆယ်လစ်ဆီယပ်ရှိတယ်။ဘယ်လောက်ရှိလဲ39ဒီဂရီရှိတယ်။အဲ့ဒီတော့40ပူအပူကျိန်ရှိတယ်ဆိုရင်ဒီရေကိုလက်နဲ့ကန်ကြည့်ရင်ဘယ်လိုပြောလို့ဥရဲလို့ပြောတာ။ဘာဖြစ်လို့ပြောရတာလဲ။ကိုယ်ဤအပူချိန်39ထက်ပို၍နေခြင်းကြောင့်ပူတယ်လို့ပြောတာ30ဒီဂရီပဲရှိတယ်ဆိုရင်ဘာဖြစ်လို့အေးတယ်ဘာဖြစ်လို့ခန္ဓာကိုယ်ဤအပူချိန်ထက်နေခြင်းကြောင့်အေးတယ်လို့ပြောတာအဲ့ဒီမှာဘာသိရမှာတော့ကိုကိုတိုင်းကပူရဲလို့ပြောတာလဲရှိတယ်အေးတယ်လို့လဲပြောတာရှိတယ်ဘာနဲ့ပြောနေတာတော့ခန္ဓာကိုယ်မှာတက်ဆင်ထားတော့ကာယပတာရလို့ခေါ်တယ်ကိုယ်အကြည်ယုတ်ဟုတ်ကဲ့လားအဲ့ဒီကိုယ်အကြည်ယုတ်ဟာသူ့ရဲ့မူလအပူချိန်ရှိတယ်ကိုယ်အကြည်ယုတ်မှာပါရှိတယ်မူလအပူချိန်ရှိတယ်အဲ့ဒီအပူချိန်ထက်မြင့်သောအရာကိုပူတယ်လို့ပြောတယ်နိုင်တဲ့အရာကိုအေးတယ်လို့ပြောတယ်ဟုတ်ကဲ့လားအေးအဲ့ဒီစကားလုံးဟာဘာပြောနေတာတော့စနစ်ကိုပြောနေတာဟုတ်ကဲ့လားဒီရေဟာ40ဒီဂရီပူတယ်ရှိတယ်ဆိုရင်လက်နဲ့ကရင်နွေးတယ်ပူတယ်30ဒီဂရီရှိတယ်ဆိုရင်အေးတယ်အဲ့ဒီတော့လူတို့ဤအတွေ့အထိတွေ့ထီကိုဖုထပ်ပအာယုံအတွေ့ထီကိုပါခေါ်ရဲဖုထပ်ပအာယုံဖုထပ်ပအာယုံကအခုဘာကိုပြောတာတော့ပူခြင်းနှင့်အေးခြင်းကိုပြောနေတာဟုတ်ကဲ့လားဖုထပ်ပအာယုံကပြောတာဘာပြောတာတော့ပူခြင်းနှင့်အေးခြင်းကိုအဲ့ဒီတော့ရိုးရိုးသိတဲ့အသည်ကပူတယ်လို့ပဲပြောရဲအေးတယ်လို့လည်းပြောတယ်အလွန်ပူတယ်အလွန်အေးတယ်လို့ပဲပြောရတယ်အခုအတိုင်းအစီဒီဂရီကိုပြောတော့ဖြစ်ရောက်တဲ့အခါကျတော့ဘယ်နှဒီဂရီပူတယ်ဆိုရင်ဓာတုကလက်နဲ့ကရင်ပူတယ်နွေးတယ်ပြောမယ်လက်နဲ့ကရင်အေးတယ်ပြောမယ်ဘာဖြစ်လို့လဲ39ထက်မြင့်ရင်ဘူးရယ်39ထက်နေရင်အေးရယ်ဟုတ်ကဲ့အဲ့ဒီတော့စကားလုံးအားဖြင့်အပူနဲ့အေးနှစ်မျိုးပဲသုံးတတ်တယ်အပူချိန်ဆိုသောစကားလုံးကိုအစားထိုးလိုက်တဲ့အခါကျတော့ဘာနဲ့ပြောလာတာလဲ30ဒီဂရီ40ဒီဂရီ50ဒီဂရီဟုတ်ကဲ့လား20ဒီဂရီ30ဒီဂရီသုံးညဒီဂရီအထိဘာဖြစ်လို့ပြောလို့ရလာတယ်အဲ့ဒါဘာပြောနေတာတော့စ
sanni hak la pa sanit dong khan sa mu vedana ko ti cha soa pyo do akha sanit shi la do ba ri ti la 30 degree 40 degree phit la de ไอ้นี่เอ๋ดปูเรลุပြောနေတယ်တီတာတို့အုံနှာတို့ဆိုတဲ့စကားလုံးနှလုံးထက်ပို၍ကြည်ဆုံးလာတယ်ပြကြလာတယ်ဟုတ်ကဲ့လားအေးအဲ့ဒါဟာဘာကိုသင်ကြားနေတာတော့ယူပက်ခန္ဓာမှာတက်စင်ထားသောကိုအကြည်ယုတ်ခေါ်သည့်ကာယပတာရကထုတ်ဖို့ပြောဆိုသောအပူချိန်ကိုပို၍တိကျအောင်ပြောနိုင်ဖို့အတွက်သုံးခြင်းအဲ့ဒါကိုသေချာဥပမာနဲ့ထပ်ပြောအောင်မယ်ဟုတ်ကဲ့လားဒီလက်ဘယ်ဘက်လက်နဲ့ညာဘက်လက်နှစ်ချောင်းနှစ်ခုရေစလုံးသုံးခုတည်ထားတယ်ဟုတ်ကဲ့လားအဲ့ဒီရေစလုံး၃ခုမှာအလယ်ကရေစလုံးက39ဒီဂရီပဲရှိတယ်။ဘယ်လောက်ရှိလဲ။အဲ့ဒါဟာဘာရဲ့အပူချိန်လဲ။ခန္ဓာကိုယ်ရဲ့အပူချိန်။လက်ဝဲဘက်ကဟုတ်လား20ဒီဂရီပဲရှိတယ်။ဟုတ်ကဲ့လား။လက်ရဘက်က40ဒီဂရီရှိတယ်။ဟုတ်ပြီနော်။အနိုင်အမြင့်သိပြီ။ဟုတ်ပါလား။အဲ့ဒီမှာလက်နှစ်ဖက်ဘယ်ဘက်လက်ကဘယ်ဘက်စလုံးနဲ့ထဲညာဘက်လက်ကညာဘက်စလုံးနဲ့ထဲညာဘက်စလုံးက40ရှိတယ်ဘယ်ဘက်ကဘယ်လောက်ရှိရော20ပဲရှိတယ်အဲ့လိုစိန်ထားစိန်ထားပြီးတဲ့အခါကျတော့မှအဲ့ဒီလက်နှစ်ချောင်းစလုံးကိုထုတ်ပြီးတော့အလေကရှိတဲ့ရေစလုံးတွေကိုလက်နှစ်ချောင်းစလုံးထဲတပြိုင်နဲ့ထဲထဲရင်ဘယ်ဘက်လက်ကဘာပြောတော့20ဒီဂရီရဲကနေပြီးတော့39ကိုပြောင်းထည့်လိုက်ရင်39ကိုဘယ်လိုပြောတော့ဟုတ်ပြီညာဘက်လက်က40ဒီဂရီကနေပြီးတော့39ကိုပြောင်းလိုက်တော့ဘာဖြစ်တော့အေးဘယ်ဘက်နဲ့ညာဘက်လက်ချင်းအတူတူပဲဒါပဲမဲ့လို့သူတို့ပြောကြတယ်ပြောပုံမြင်တူလားเอ๊ะเอริหาหาบาเรรุตภาวะเตยารุอปอတွင်ดีอยู่เบกขันธาหมาตัดสินทาโดดีกายปตาระรุกะตูรุเยอณีอถะไลตูรุเปลี่ยนပြီးတော့ပြောတာตะเถินปูราဟုတ်ကဲ့ไอ้တော့เบเบกก็ပြောတာကမှန်တလားညာဘက်ကပြောတာကမှန်တလားလို့ပြောလို့မရဘူးအဲ့ဒါဟာဘာပြောနေတာတော့ method of analysis ဟုတ်ကဲ့ပါတယ်တော့ပရိသေရပညာဟုတ်ကဲ့အဲ့ဒီမှာအခုလူလက်ကပြောနေတယ်ငါကိုယ်တိုင်စမ်းကြည့်တာပဲပူပါတယ်လို့ပြောပြောငါကိုယ်တိုင်စမ်းတာအေးပါတယ်လို့ပြောပြောအခြေအနေအရာဒီကာယပတ္တရာကပြောတာအဲ့ဒီကာယပတ္တရာပြောတိုင်းမှန်တလားမှန်ပါဘူးဟုတ်ကဲ့လားအဲ့ဒီတဘာဝများရှိတယ်ဆိုတာကိုသိဖို့ဟုတ်ကဲ့လားအဲ့ဒါကိုနားလည်မှပါတယ်ရောပရိသေရပညာဆိုတာဘယ်ပုံပဲနီးစီစစ်လိလာရတာဆိုတာကိုသိမှာတဲ့နားလည်မှာတဲ့နော်ဟုတ်ပါပြီတဲ့ကျွန်တော်တို့ကအဲ့ဒီလိုအခြေခံပညာများကိုသင်ယူနေရတာတဲ့ဘာဖြစ်လို့တော့အခုပြောတဲ့ဥပမာရဲ့မှာကိုကရုပ်တရားဖြစ်တော့ရေးရေးမှာပါရှိတယ်တော့အပူချိန်ရှိတယ်အဲ့ဒီရှိတဲ့အပူချိန်ကိုပူခြင်းတဘောအေးခြင်းတဘောကိုထုတ်ပေါ်နိုင်တာဗာတရားတို့ယုတ်တရားဗာယုတ်တရားတို့ကာယပတာရခေါ်သောကိုအကြည်ယုတ်ဟုတ်ကဲ့လား
กูจะยังมาบาสวงอาศิลงเป็นบริจาคันสามุคันสามุกูจะยังมาบาสิเลคันสามุสิเลตัวอากูพากูทุบย้อนนี่ละอับูเจงอุบย้อนนี่ละตัวเราตุบย้อนนี่เลยอับูเจงค่ะอีเลี้ยบย้อนบย้อนบูเลี้ยบย้อนบย้อนตุนี่เนี่ยตุบย้อนละเข้ากันละเอริมาตัดสินทับิสินละบูเลี้ยลูบย้อนบย้อนอีเลี้ยลูบย้อนบย้อนดิเลกับย้อนละสิกับย้อนละอ่าฮะเอริฮาอุติชาสินซาเล็กก็ပြောราล่ะสิกก็ပြောราล่ะเอริจาโรกวยๆเปียๆสิกก็ပြောมาอดิเภกะทั่วลาระตะเกပြောตัวบดุรงสิกสิกပြောຫນိုင်อ๋องบดุว่าทําไปดาโรกูอจียุคกะถูกกะล่ะสิกก็ပြောຫນိုင်อ๋องบดุทําไปดาโรကိုယ်အကြည်ယုတ်ကဆောင်ရွက်ပေးတာသို့တော့ကိုယ်အကြည်ယုတ်ကဆောင်ရွက်ပေးတဲ့အတိုင်းစိတ်ကပြောရတော့လေပဲစိတ်ကအေးတယ်လို့ပြောပြောပူတယ်လို့ပြောပြောတဘာဝနဲ့ရှင်လိုက်တဲ့အခါကျတော့သူပြောတာဟာတိကျတာမဟုတ်ဘူးဘယ်ဘက်ကပြောတဲ့ဟာကိုလက်ခံလို့ရှိရင်ပူတယ်ညာဘက်ကပြောတာလက်ခံရင်အေးတယ်အေးတာနဲ့ပူတာဘသူပြောနေတာလဲเออไอ้เหรอสิทธิ์โซรสิทธิ์หาเลยดิบรรดูเนี่ยด้วยไปอลุลงนี่ล่ะเด้ออัจฉิยุคเนี่ยด้วยอลุลงนี่ล่ะสิทธิ์ก็บาเนี่ยပြောอ่ะล่ะอัจฉิยุคก็ပြောได้ไอ้ไตตะเรียนไปได้ไอ้ไตตูก็ပြောอย่างล่ะถูกป่ะล่ะเอราฤาโหเต็มนี่ล่ะบาဖြစ်လို့เต็มนี่ล่ะเด้อสิทธิ์ก็ตีได้แหละอํามันหมดถูกป่ะล่ะဘာဖြစ်လို့ရောအကြည်ယုတ်တွေပြောတဲ့အတိုင်းသူကပြန်ပြောနေတာဟုတ်ကဲ့လားအေးအဲ့ဒီသဘောကိုတဲ့သေးသေးချာချာတဲ့စဉ်စားတတ်စဉ်ကျင်တတ်ဖို့အတွက်အလွန်အခြေခံကြတော့သဘာဝကိုသင်နေတော့ဒါကိုပဲပါခေါ်လို့ပြည်လားဓမ္မသဘာဝဟုတ်ကဲ့လားအဲ့ဒီဓမ္မသဘာဝဆိုတဲ့စကားလုံးရဲ့အတိတ်ပဲဒီဟာဒီပုံဒီနီးနှလုံးသွင်းဖို့ဆင်ခြင်ဖို့လို့ရဟုတ်ကဲ့လားအဲ့ဒီတော့ပူတယ်လို့ပြောတာပူတယ်လို့သိတာဘယ်သူသိတာတော့စိတ်အေးတယ်လို့သိတာစိတ်သို့တော့သူ့ကိုဘယ်သူကပြောတာတော့အကြည်ယုတ်ဖြစ်သောကာယပတာရကပြောတာကာယပတာရပြောတဲ့အတိုင်းသူကပြန်ပြီးတော့ပြောတာအဲ့ဒီမှာတစ်ချက်စဉ်းစားသိကျင်တာကပါတယ်တော့စိတ်ဆိုသောစိတ်ကပြောသည်မျှသည်အမှန်လားဟင်စိတ်ဆိုသောစိတ်ကပါတယ်ကာယပတာရကပူတယ်လို့ပြောရင်လေသူကပူလိုက်တာပဲအေးတယ်လို့ပြောရင်လည်းအေးလိုက်တာပဲတဘာဝနှင့်ပတ်သက်သောအကြောင်းအရာကြတော့ဒီအမှန်ကိုပြောနိုင်ဖို့ဘာနဲ့တိုင်းပြောရတာလဲအပူချိန်နဲ့တိုင်းပြီးတော့ပြောမှအာဒါတတိပိပိစင်ဒီဂိတ်ပဲဒါက40ပဲအဲ့ဒီခါကျတော့ဒီယူဘက်ခန္ဓာမှတတ်ဆင်ထားသောအကြည်ယုတ်များဤပြောပုံပြောနေနှင်းတကယ်တဘာဝအမှန်ကပြောတာ ਨੇ မတူဘူးအဲ့ဒါဘာသင်ပေးနေတာတော့တဘာဝအမှန်နှင်းဒီအကြည်ယုတ်တို့ဆက်သွဲတဲ့နေရာမှာအကြည်ယုတ်ဟာတဘာဝအရှိတရားကိုအမှန်တိုင်းမပြောနိုင်ဘူးသင်ပေးနေတာဘာလဲတော့အကြည်ယုတ်များသည်သူနီးနဲ့သူပြောတော်လေပဲသဘာဝဤအရှိအမှန်ကိုတိကျစွာအကြည်ယုတ်များကမပြောနိုင်အကြည်ယုတ်များကမပြောနိုင်ခြင်းကြောင့်အကြည်ယုတ်နဲ့တွဲ၍သိနေတော့စိတ်ကလည်းပဲအမှန်ကို
มาเบียวไหนเข้ากันละเอเอวีเอชเชกูเรยีดีจีเป็นนีราบาพิลูรุงสิสุโรสิกาตีบาเรตีบาเรลูเบียวเรตีเดมยาหาอัมมังกูตีบาเรลูสิกาเบียวนีละเข้ากันละตัวโดสิกหาอาหุดเกอัมมังกูตีเดลาสภาวะอาชีพมังโกสิกะมาติบุสิกะปานิดาพิโอนิการุเอริอาชีพมียากาพิโอรากุเวสิกะเตียนบีโรพิโอราขับวินอเอราอาชีพมีราสิกะพิโอไรอัมมังโลมาอยู่โลมายาบุดีเช็คกูดีๆชาจาติอังโลสิกกะโยไรอัมมังโลมาอยู่โลมียาบุเอริอาจารย์อาญาก็อลุงอเยจีโลပြောနေတာဘာဖြစ်လို့တော့စိတ်ကပြောတိုင်းအမှန်ကြီးယူလို့မရဘူးအဲ့ဒီမရဘူးဆိုတဲ့သဘောလေးကအခုသေးသေးချာချာသိပြီဟုတ်ကဲ့လားစိတ်ကပြောတိုင်းအဟုတ်လို့ယူလို့မရဘူးဒါမှမဲ့တို့ပေမဲ့လို့ဘဝခကြီးလျှောက်လာတဲ့အချိန်မှာတလျှောက်လုံးပဲလိုလာခဲ့တာစိတ်ကပြောသမျှဟာကိုအမှားကြီးလို့မှတ်ယုံနေမကဘူးပါလို့တာတော့စွဲစွဲမြဲမြဲယုံထားတာအဲ့ဒီအချက်အရေးကြီးနေတာသိသိချင်းတဲ့အချက်ကပါတယ်လို့စိတ်ဆိုသောစိတ်ကတပတ်လုံးသူသိလာတာကြီးအဲ့ဒါတွေကိုပဲလို့မှတ်ထားတာအမှားလို့ပဲစွဲနေတာဟုတ်ကဲ့လားအဲ့ဒီမှာအမှန်မဟုတ်ဘူးစိတ်ဟာသူ့ရဲ့အခြေအနေရသူမှတ်ထားတော့ဟုတ်ကဲ့လားငယ်အဲ့ဒါကိုတဲ့သေသေးချာချာတဲ့နားလေသိပြင်လို့သင်ရတာဘာကိုသင်နေတာတော့စိတ်ကမှတ်ထားသမျှဟာအလုံးအမှန်ကြီးယူလို့မရဘူးဟုတ်ကဲ့လားစိတ်ကပါတယ်လို့သူရဲ့အကြည်ယုံများကအကြည်ယုံခေါ်တဲ့ပတာရယုံများကပေးတာသူအကုန်လုံးလက်ခံနေမှတ်တယ်အဲ့ဒီအကြည်ယုံတွေကအမှန်အတိုင်းသူကတိတိကျကျမပြောနိုင်ဘူးဟုတ်ကဲ့လားအဲ့ဒါလေးကိုတဲ့သေသေးချာချာနားလည်အောင်စဉ်းစားဖို့တဲ့စိတ်ကတဲ့သိတဲ့ဆိုတိုင်းအမှန်လို့เยาะมันนี่เอริหาบลูลาเกยาดโหตะเตะลงดีโลเวสิกกะเปียวตะเมียหาดิโกอะกုံลงอะมานิเลขันลาเกราเอริมาเตติจาจาทับพี่รออุปมาเปียวบาอุเมหอกกะอุปมาซอราอะหอกดิเกผิดนี่รอเตเนาะอะหอกดิเกผิดนี่ราဟာဒီကိုကိုတိုင်းခြေတော့နဲ့နင်းထားတဲ့မြေကြီးဟုတ်ကလားဒီမြေကြီးဟာဒီမျက်စိနဲ့ကြည့်လိုက်လို့ရှိရင်နဲ့မျက်စိနဲ့မြင်နေတဲ့မြေကြီးဟာအပြားဟုတ်တယ်မလားမျက်စိနဲ့မြင်တာကဘာလဲတော့အပြားဒီလိုမြေပေါ်မှာကကြည့်လို့အတားစီတွေရှိလို့နဲတယ်ထုံပင်လဲလဲကောင်ထွက်သွားပင်လဲတဲ့ရောက်တော့ပင်လဲရေပြင်မှာအတားစီမရှိဘူးအတားအစီမရှိတော့ပင်လဲရေပြင်ကြီးကိုကြည့်ရင်လည်းပဲမျက်စိကမြင်တာကတော့ရပဲဟုတ်ကဲ့လားအဲ့ဒီမျက်စိကမြင်ထားတဲ့အတိုင်းပဲဘယ်လိုမှတ်ထားတာဟုတ်ဒီကဘာဟာအပြာပဲဟုတ်ပါလားအဲ့ဒါဘယ်သူကမှတ်ထားတာရောစိတ်ကမှတ်ထားတာဘယ်သူကပြောတာကိုမှတ်ထားတာရောမျက်စိကပြောတာကိုမှတ်ထားတာ
ဟုတ်ပြီနော်အဲ့ဒီလိုပဲလူတွေကနေရတာပါပဲဟုတ်ပါလားသို့တော်လည်းပဲခေပညာဆိုတာတွေပေါ်လာပြီဟုတ်ကဲ့လားခေပညာတွေပေါ်လာတော့အခါရောက်တော့ကြောက်မှပညာတွေသင်ရပြီသင်တဲ့အခါကျတော့ဘာတွေတတ်လာကဘာနဲ့ပတ်သက်လာတဲ့အခါကဘာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအထောက်အထားအမျိုးမျိုးနဲ့ပြောလိုက်တော့ကဘာကအပြားမဟုတ်ဘာဖြစ်နေတာလဲအလုံးဖြစ်နေတယ်ဟုတ်ကဲ့လားအလုံးဖြစ်တာကိုသူမမြင်ပါဘူးသို့တော့အလုံးကိုသူဘာလုပ်တော့လက်ခံတယ်အလုံးကိုသူမြင်သလားသို့တော့သူအလုံးကိုဘာနဲ့လက်ခံတာတော့ဉာဏ်နဲ့ပညာနဲ့ဉာဏ်ပညာနဲ့ဆင်ញင်၍လက်ခံလိုက်တဲ့ဟုတ်ကဲ့လားဉာဏ်ပညာနဲ့ဆင်ញင်၍လက်ခံပြီးတော့ပညာဓာတ်ဟုတ်ကဲ့လားအဲ့ဒီပုဂ္ဂိုလ်အဖို့မှာကဘာပြားတယ်လို့ပြောစရာလိုတော့အလိုအလျောက်ပါဖြစ်သွားတယ်လုံးသွားတယ်မျက်စိနဲ့မြင်တာတော့အပြားပဲဒါပေမဲ့လို့သူ့ရဲ့ဘယ်ထဲမှာတော့ဉာဏ်မျက်စိမှာဉာဏ်မျက်စိမှာတော့ဗါတယ်လို့အလုံးဖြစ်တယ်အဲ့ဒီနှစ်ခုမကွာခြားဘူးလားဗာနဲ့ကွာဗာနဲ့ကွာခြားတာတော့မျက်စိနှင့်မြင်ထားသောအမြင်နှင့်ပညာနှင့်မြင်ထားသောအမြင်နှစ်ခုကွာခြားတယ်ဟုတ်ကဲ့လားกวาดช้าတော့တဲ့အဲ့ဒီกวาดช้าတဲ့သဘောရှိမှန်ကိုမသိဘူးလားဘာနဲ့ဘာနဲ့กวาดช้าသွားတာလို့ပညာနှင့်သိထားသောအသိကတပိုင်းအခုပြောတဲ့ပတာရစက္ခုခေါ်တဲ့အကြည်ယုတ်ကပြောတဲ့အတိုင်းမှတ်ထားတာတပိုင်းနှစ်ခုနဲ့တစ်ခုစမ်းကျင်ပဲတစ်ခုကပါတယ်လို့အပြာတစ်ခုကပါဖြစ်တယ်အလုံးသို့သောပညာတတ်တဲ့လူတိုင်းကဘာကိုလက်ခံနော်အပြားကိုသူပြောစရာလူသေးလားလူအဲ့ဒီအချက်ဟာအလွန်အရေးကြီးနေတဲ့အချက်ဘာနဲ့ဘာနဲ့ကွာနေတာတုန်းအမြင်နှင့်မျက်စိမိကဒီပတာရစက္ခုကမြင်လို့ပြီးတဲ့အမှန်တရားနှင့်ဉာဏ်ပညာကပြီးတော့အမှန်တရားမျက်စိနဲ့မြင်တာလဲအမှန်ပဲဟုတ်ကဲ့လားသို့တော်လည်းပဲသူမြင်တာလေးရပါဖြစ်တယ်အပိုင်းခြားလေးက -10 အစိတ်တဲ့ပို၍ဝေးဝေးကိုမမြင်ဘူးမမြင်တော့ဒီ -10 အစိတ်ပဝန်းကျင်စဝိုင်းလေးရတော့ပါဖြစ်တယ်အပြာပဲသို့တော်ဒီအချင်းမိုင်8000ရှိတဲ့အလုံးကြီးပါလို့ပြောတဲ့အခါကျတော့အဲ့ဒီအလုံးရဲ့သဘောသဘာဝတွေကအထောက်ထားအမျိုးမျိုးနဲ့ပြောလာတော့ပညာမျက်စိတွေမှဘာဖြစ်သွားတယ်လဲလုံးငယ်အဲ့ဒီမှာစကားလုံးလေးကိုပဲသိချင်မှပတာရမျက်စိကပြောသောအမြင်နှင့်ပညာမျက်စိကပြောသောအမြင်တစ်ခုနဲ့တစ်ခုဘာဖြစ်တော့ကွာဟနေဟုတ်ကဲ့လားအဲ့ဒီကွာဟနေတာကိုတဲ့သိသိချာချာနားလည်အောင်စဉ်းစားဟုတ်ကဲ့လားပါနဲ့ပါနဲ့တော့အပြားနဲ့အလုံးနှစ်ခုကွာဟနေတယ်ဟုတ်ကဲ့လားအဲ့ဒီလိုကွာဟနေတဲ့သဘောမှာတဲ့စိတ်ခဲကအသိလဲကွာဟတယ်အမှတ်လဲကွာဟတယ်တဲ့နော်အေးအဲ့ဒီကွာဟတဲ့သဘောတွေဟူတဲ့ကွာဟနေတဲ့သဘောရှိပါတယ်အဲ့ဒါကိုပါဠိစကားနဲ့ပြောပါလေ과하제ပါဠိလိုတဲ့အဲ့ဒီနှစ်ခု과하တာကိုဘယ်လိုခေါ်တော့ဝိပန်လာပအတန်ထွက်တာဘယ်လိုခေါ်တော့ဝိပန်လာပအဲ့ဒီကွာဟာကျက်အဟုတ်ရှိတယ်ဆိုတာကိုသဘောပေါက်ပြီဟုတ်ကဲ့လားဘာနဲ့ဘာနဲ့တော့မန္တစက္ခုကပြောတော့အမှန်နှင့်ပညာစက္ခုကပြောတော့အမှန်မ
ญาติแม่มีนาแล้วตูญาดาบ่ฮู้ตูมีนาอำมาตลอดแล้วตูอ่ะบลาดามีนาเด้อใบ20อสิทธิ์อตวินดามีนาดีอาชิมัย7000ชื่อแต่หาจี้อยู่รอตูมันมีมูเอริเวกปันลาตะสู่แต่สกามาเด้ติได้ตบอเลี้ยวบาขอร้องสิทธิ์อัตติริเปี่ยมเปลี่ยนเสร็จนี่รอเด้ไปโลขอรู้สิทธะวิปัลลาตาครับพี่น้องไอ้นี่ตีราริโหมัดท่าราบาขอรู้ปัญญาเด้อัตติริกูอ่ะเปี่ยมเปลี่ยนผิดดอกหมัดตาริก็แลเปี่ยมเปลี่ยนผิดเด้ไอ้อบาเรรู้ปัญญาวิปัลลาตาဟုတ်ကဲ့အေးအဲ့ဒါတွေမကဘူးတစ်သက်လုံးဒီလိုမှတ်လာတော့ဒါအမှန်ပဲလို့ယုံထားတာယုံကြည်မှုပြောင်းပြန်ဖြစ်နေတာလည်းရှိတယ်အဲ့ဒီဟာကိုတဲ့ယုံကြည်ထားတာကိုဒိဋ္ဌိဘယ်လိုခေါ်ရလဲဒိဋ္ဌိဝိပ္ပန္နာပါဟုတ်ပါလားနော်အဲ့ဒီဟာတဲ့အရေးကြီးနေတာတဲ့အရေးကြီးနေတာနော်ဘာအရေးကြီးနေတာတုန်းကအတိတွေကပြောင်းမြန်ဖြစ်နေတယ်အမှတ်တွေကလည်းပြောင်းမြန်ဖြစ်နေတယ်ယုံထားတာတွေကလည်းပြောင်းမြန်ဖြစ်နေတယ်အဲ့ဒီပြောင်းမြန်နေဖြစ်နေမှန်ကိုကိုမသိပါဟုတ်ကဲ့လားအဲအဲ့ဒီမှာအခုဖြောင်းမြန်ဖြစ်တာကိုအရေးကြီးကြီးပြောနေရတယ်ဟုတ်ပါလားအဲ့ဒီဖြောင်းမြန်ဖြစ်နေတဲ့သဘောတွေမှာတဲ့အဲ့ဒီဖြောင်းမြန်ဖြစ်တဲ့အကြောင်းအရာတွေနော်အဲ့ဒီအကြောင်းအရာတွေမြောက်များစွာရှိတာတဲ့ဟုတ်ပါလားအဲ့ဒီမြောက်များစွာရှိတော့တဲ့ဒီဟာတွေဟာအတိရောအမှတ်ရောယုံနာရောနော်ဒါကအတိသဘောနဲ့ကြောင်းမြန်ဖြစ်နေတာအမှတ်သဘောနဲ့ကြောင်းမြန်ဖြစ်နေတာယုံကြည်မှုသဘောနဲ့လည်းကြောင်းမြန်ဖြစ်နေတာအဲ့ဒါဘယ်မှာဖြစ်နေတာတုန်းစိတ်မှာဟုတ်ကဲ့အဲ့ဒီဟာအရေးကြီးနေတာအရေးကြီးနေတာကဒီဒေသနာကအဲ့ဒီအရေးကြီးတဲ့အချက်ကိုပေါ်လာအောင်နဲ့သိဖို့ဟုတ်ကဲ့လားကြောင်းမြတ်နေကိုအမှန်တိုင်းသိဖို့သိဖို့ဟုတ်ပါရဲ့နော်အဲ့ဒီမှာတဲ့အဲ့ဒီမှာတဘာဝတရားတွေအလုံးလုံးနေတာကိုသင်ပေးပါတယ်ဟုတ်ကဲ့လားတဘာဝတရားတွေအလုံးလုံးနေတာကိုဒီဒေသနာကသင်ပေးပါတယ်ဟုတ်ကဲ့လားသို့တော်လည်းပဲတစ်သက်လုံးစိတ်ကသူမှတ်လာတာကိုပဲသူလက်ခံတာအတိတ်တွေဘလောက်ရောက်လာရောက်လာလက်မခံဘူးဟုတ်ကဲ့လားအဲ့ဒါဟာတဲ့စိတ်ရဲ့တဘာဝဟုတ်ကဲ့လားအဲ့ဒီမှာတဲ့အခုပြောတဲ့အကြောင်းအရာပဲဟောဒီပြောင်းမြန်ဖြစ်ပုံတွေကိုပြောပါဦးမယ်ဟုတ်ကဲ့လားဟောဒီဒေသနာကသင်ကြားပေးတဲ့အကြောင်းအရာနော်အခုပြောနေတဲ့စကားလုံးတိုင်းကိုကြားတယ်မကြားဘူးလားကြားတယ်အဲ့ဒီကြားရဲဆိုတဲ့သဘောဟာဘာလီတို့ကြားကိစ္စကိုဆောင်ရွက်တော့စိတ်ကဆောင်ရွက်နိုင်လို့ကြားတာဟုတ်ကဲ့လားအေးကြားကိစ္စကိုဆောင်ရွက်နိုင်တော့စိတ်ကလေးမာတဲ့သူဆောင်ရွက်နိုင်ဖို့အတွက်အထောက်အကူပြုတဘာဝပြောလိုက်တော့နှုတ်ကထွက်လာတဲ့အပန်လှိုင်းပါတယ်အပန်လှိုင်း
อัตตังไตลีริกะอะหุเกนาโกตวาปิโรไยขัตตาหอกะละอัตตังไตลีริกะนาโกไยขัตเตอะฉิงมาจาไสผิดตาบาอะฉิงันอะฉิเปชะซินซาจาละกะบาเรนสิกโตโดถั่วลาละบาเรนอัตตังไลအဲ့ဒါကဗာတရားရုံယုတ်တရားနာအကြည်လေးကယုတ်တရားအဲ့ဒီနာအကြည်လေးကိုအပန်းလိုင်းကရိုက်ခတ်လိုက်တော့အချိန်တွင်းဗာထွက်လာတာရယ်ကြာစိတ်ကြာစိတ်အဲ့တော့ဗာနဲ့ဗာနဲ့တွဲအလုံးလုံးပြတော့ယုတ်တရားနှင့်နန္တရားတို့တွဲ၍ဗာအလုံးလုံးပြတော့ကြာကိစ္စကိုအလုံးလုံးဒါဟုတ်ပြီနော်ဒါဟာတဲ့တဘာဝဟုတ်ကဲ့လားအဲ့ဒါဟာပါတယ်လို့ပညာစကားအခုပြောနေပါစကားတော့ပညာစကားဘာပညာတော့ကြာကိစ္စနဲ့ပတ်သက်၍ပြီးပင်သိလိုက်တော့အခြေခံတဘာဝတရားအဲ့တော့အတန်တိုင်းလဲရှိမှနားလဲကောင်းမှကြာစိတ်ကဖြစ်တာတဲ့အဲ့ဒီလိုပညာရက်ကိုအခုလိုသင်ထားတဲ့အခါကျတော့ကြားတယ်ကြားတယ်ဆိုတာဟာဘာနဲ့ဘာနဲ့ရှိမှာတော့အတန်ခိုင်းလေရှိမှာနားကလည်းပဲကောင်းမှအဲ့ဒီကြားမှဘာထွက်ပေါ်လာတာတော့ကြားစိတ်ထွက်တာကြားစိတ်ဆိုတဲ့သဘာဝတရားလေးဟာတဲ့ဒီအတန်ခိုင်းနဲ့အကြည်ရုပ်တို့ဤအထောက်အပံ့နှင့်ဖြစ်ပေါ်လာရတာဒါတဘာဝသို့တော့အဲ့ဒါဘာကပြောနေတာတော့ပညာကပြောနေတာဒါပေမဲ့လို့သိရတဲ့အရွယ်ကစ၍အခုလိုအတန်လိုင်းနဲ့ဒါနဲ့ရိုက်လိုက်တိုင်းရိုက်လိုက်တိုင်းဘယ်လိုမှတ်နေတာလဲငါကြားတယ်ငါကြားတယ်ရွယ်မှတ်တာပဲမဟုတ်လားအေးအဲ့ဒီမှာဒေသနာကရှင်းလင်းပြကျင်တာကငါကြားတယ်ဆိုတာအစွဲဟုတ်ကဲ့ဘာကြောင့်စွဲတာလဲကလေးဘဝတွေကပတ်ဝန်းကျင်ကသင်ပေးတာကငါကြားတယ်မင်းကြားတယ်လို့သင်လာတော့အဲ့ဒီဟာကမဖြစ်လာတော့စွဲလာတယ်အဟုတ်ကပါတယ်လို့အတန်ဆိုင်ကနားအတီကိုရိုက်မှပါပေါ်လာတော့ရှားစိတ်ပေါ်လာအဲ့ဒီနှစ်ခုမကွာဘူးလားဗာနဲ့ဗာနဲ့ကွာနေတော့ငါကြားတယ်နဲ့ကြားကိစ္စကိုယုံနာနှစ်ပါးဆောင်ရွက်တယ်ဟုတ်ကဲ့လားကြားကိစ္စကိုဘယ်လိုနဲ့ဘယ်လိုဆောင်ရွက်တော့ယုံနာနှစ်ပါးဆောင်ရွက်တယ်ဟုတ်ပါလားအဲ့ဒီသဘောဟာတဲ့ဘာကိုပြောတာတော့အခုပြောတယ်ပါတယ်တော့အတိမှအမှတ်မှအစွဲမှပါတယ်တော့စိတ်ဓာတ်ဝိပ္ပလာတပညာဝိပ္ပလာတဒိဋ္ဌိဝိပ္ပလာတနော်အဲ့ဒီသဘာဝတရားတွေကိုတဲ့အခုသေးသေးချာချာသင်ယူနေရတာကတဲ့ဘာဖြစ်လို့လို့ဒီစိတ်ဆိုသောစိတ်ကိုကဘာလုပ်နေတာလဲလှဲစားနေတာဝိပ္ပန္နသဆိုတဲ့သဘောကဘာဖြစ်နေတာလဲလှဲစားနေတာဟုတ်ဘူးလားအဲ့ဒီလှဲစားတဲ့သဘောရှိမှန်ကိုမသိပါဟုတ်ပါလားလှဲစားခံနေရမှန်လဲမသိပါနော်အဲ့ဒီလဲစားခံနေရမှမသိလို့ပါတယ်နော်ငါကြားတယ်ငါမြင်တယ်ဒီလိုပြောတာပါဒေသနာကအဲ့ဒီဟာဟာပါတယ်နော်လဲစားခံနေရတာတဲ့အသိလဲလဲစားခံနေရအမှတ်လဲလဲစားခံနေရယုံကြည်မှုတွေလဲလဲစားခံနေရပါတယ်အဲ့ဒီအချက်ကိုတဲ့ပိုင်ပိုင်နိုင်နိုင်သိအောင်လုပ်ပါဟုတ်ကဲ့လားလေသာခဏရမှန်ကို
มัดสีบาเข้าก็ละมังอาเราบาลกุงยาเรื่องเลซาขันนียาเรเข้าก็ละเอรีเช็คลีอลงยีจีนีราเลซาขันนียามังมัดสีบาเอรีมัดสีบาสระบาเบียวราลงเอาไว้ซาตะบองมาเป่าดานน้ำมาเลดาเข้าก็ละมัดสีดาเอราอุบาขอเรอวิชาตะบอมันเป่าดาบารอตันไหลลีลาใหญ่ลูกตอดาปตาราขอเรนาจีลีกะญาติกลีဖြစ်အောင်ခပ်ပံပေးတယ်အခုအလင်းနိုင်လေးတွေကမျက်စိအကြည့်ကိုလာใหญ่လို့အစင်းယူပါယုံကိုသိသောပါတယ်လို့သက္ခဝိညာဉ်စိတ်ဉာဏ်စိတ်ဖြစ်အောင်ခပ်ပံပေးတယ်ဆိုတော့ပညာစကားတွေကအလွန်ဝေးတယ်အမှန်ကတော့ဒါကအမှန်ပါသို့တော်လည်းပဲဘာနဲ့တုံးဝင်ထားတာတော့ငါမြင်နေငါကြားတယ်နေပဲနေကြရတာတဲ့အဲ့တော့သဘာဝအမှန်နှင်းမိမိအဟုတ်သိနေတဲ့အသိနှစ်ခုဟာတဲ့အလွန်ကွာခြားနေပါတယ်အဲ့လိုကွာခြားတာကိုပါခေါ်တော့ဝိပန်လာတာအဲ့ဒီဝိပန်လာတာခေါ်တဲ့လှည့်စားမှုကိုခန်းနေရမှန်ကိုမတိပါအဲ့ဒီမတိတာကိုပဲလို့ခေါ်တော့ဝိသာဟုတ်ပါလားအဲ့ဒါတဲ့ဘုရားရှင်ကသဘောပေါက်ဖို့เนาะသင်ကြားပေးတာတဲ့အဲ့ဒါဟာဒေသနာမှာပါတဲ့အခြေခံသဘာဝတွေပါเนาะဓာတွေကိုတဲ့အခြေခံကြကြဖြစ်ရှင်းနိုင်မှာတဲ့စိတ်ရဲ့အကြောင်းရုပ်ရဲ့အကြောင်းအကြည်ရုပ်အကြောင်းတဘာဝတတ်တွေအကြောင်းကိုပိုင်ပိုင်ခြားခြားသိမှာပါတဲ့ဟုတ်ပါလားအခုလိုအတန်တိုင်းလေးတွေလာလို့နားအကြည်လေးကိုရိုက်လို့ကြားစိတ်ကလေးဖြစ်တယ်လို့ပြောတာဟာဘာတုံးသိရလားMethod of analysis for hearing. Takore? Method of analysis of hearing. Chia jin yi a jiang gu kwe jian si pya yui li la jin praisira pinya. How about that? Eri praisira pinya ha hitana ma pado lewe.အခြေခံကြကြသင်မပေးရင်ဒေသနာမှာပါတဲ့ဓမ္မသဘာဝခေါ်တဲ့သဘာဝတရားကိုမသိပါသဘာဝတရားကိုမသိတော့ပါတယ်လို့အစဉ်အလာကမှတ်လာတဲ့အမှတ်အစဉ်အလာကယုံလာတဲ့ယုံကြည်မှုအဲ့ဒီသဘာဝတွေကလွှမ်းမိုးနေတာပါနော်အဲ့ဒီလိုလွှမ်းမိုးတာကိုခန်းနေရမှန်လည်းပဲမသိပါတဲ့ဟုတ်ပါလားအဲ့တော့ကျွန်တော်တို့အခုဒေသနာကိုသင်နေဆိုတာဘာလို့တာတော့မိမိတို့တစ်သက်လုံးမှတ်လာတဲ့အမှတ်တွေဟာတဲ့အမှန်တရားကိုသိလို့မဟုတ်ဘူးတဲ့အကြည်ယုတ်တွေကပြီးတဲ့အတိုင်းမှတ်ထားတာဘယ်သူကပြီးတဲ့အတိုင်းမှတ်ထားတာလဲဒီယုတ်တွေပြေးတဲ့အတိုင်းမှတ်ထားတာအဲ့ဒီအမှတ်တွေဟာပညာမပါဘူးပညာမပါတော့တဘာဝအမှန်ကိုမသိဘူးလေအဲ့ဒါမှထပ်လောင်းပြီးတော့ဒီပတ်ဝန်းကျင်လောကကြီးကသင်ပေးနေတာကဘာသင်ပေးနေတာငါမြင်တယ်ငါသိတယ်မင်းမြင်တယ်မင်းသိတယ်လို့သင်လာခဲ့တော့ဒီသင်လာခဲ့တဲ့အရာတွေကထက်ခါထက်ခါပင်ပေးနေတော့တဲ့စွဲလန်းနေယုံကြည်တယ်ဟုတ်ပါအဲ့ဒီယုံကြည်မှုတွေကဘာလုပ်နေတာတော့လွှမ်းမိုးထားပါလေဘာလုပ်ထားတာတော့လွှမ်းမိုးထားတယ်ယုံကြည်မှုတွေကလွှမ်းမိုးထားတယ်ဟုတ်ပါလားအရေးကြီးတဲ့အချက်ကအမှန်ကိုသိခြင်းရင်နဲ့အခုလိုယုံကြည်မှုတွေလွှမ်းမိုးထားတာကိုခေရတော့မယ်ဟုတ်ကဲ့လားအမှန်ကိုသိခြင်းရင်မဟုတ်တာတော့ယုံကြည်မှုတွေလွှမ်းမိုးထားတာကိုဖယ်ရမယ်ဟုတ်ပါလားအ
เอราฮาจโนรุเยพยาชินเดนามะปาเรธรรมะตภาวะมะบาเนาะเออดีโลอะกุโลเลลายะราฮาเตอัสเสมิเนพยาชินปี้เตนิปัญญาริโกยามะปาเรรุสิทธิ์สุราบะโลยุคสุราบะโลสิทธิ์อะจังยุคอะจังตภาวะจาจาติลามาบาไอ้โลติลามาบาเรรุนามรูปะปริสิระปัญญาตัมมาบาหอกว่าล่ะนามรูปะปริสิระปัญญาตัมมานามรูปะปริสิระญาณยะมาบาปริญญาหาอธิกอาภิญอกุบากูปะรุงามเนี่ยงาจ้าดิงาตุ่ยดิงาไข่ตุ่ยดิงายะดาสิดิงานันดิงามุ่ยดิเอริอายุดิหาดิอสวยดิเอริอสวยดิมาบลูว่าตั้วมุ่นเนี่ยรู้งาก็ตั้วมุ่นนี่ตั้วมุ่นเนี่ยว่าขอรู้อัตตาเอริอัตตะขอเรยุ่งจีมู่อัตตะดิฐิอัตตะดิฐิอสวยอลนชี้ว่าเรเอราวจีมันตีบุอะกุเต็นนี่ล่ะวะเนาะด่าหาบาเลยเนาะอสิ้นญินโดพระศีลอิเทศนาเมียကိုตีပြီးတော့บาเลยမြင်တော့တရားညတ်တော့တရားညာကိုတက်လှမ်းနိုင်ဖို့အခြေခံပညာဖြစ်ပါတယ်เนาะဒီအခြေခံပညာများကိုသုံး၍พระศีลပြီးတော့เจตนามยปัญญาญาณကိုတစ်ဆင့်နဲ့တစ်ဆင့်တိုးတက်သိပြီးနိဗ္ဗာန်မဲ့ဖို့မျက်မှောက်ပြုနိုင်ပြီးတိုင်အောင်ကြိုးစားနိုင်ကြပါစေ။သာသာ။နာရုအာနာပါနတတိကမ္မထံကိုရှင်းမှပွားများမှာပါအခုလိုအာနာပါနသတိကမ္မထာဝင်လေထွက်လေဝင်သက်ထွက်သက်ကလေးဝင်ခြင်းထွက်ခြင်းကိုရှုမှတ်ပွားများတဲ့ကမ္မထာအလုံးမာတဲ့အခုပြောခဲ့တဲ့ဝိပန်လာတာခေါ်တဲ့အမှအစွဲတွေနော်ပြောင်းပြန်ဖြစ်နေတာကိုသဘောပေါက်နားလည်အောင်ဆင်ញင်ရမယ်ကိစ္စပါပါတယ်เนาะအရေးလည်းကြီးပါတယ်အဲ့ဒီမှာအဓိကအားဖြင့်သိရမယ်အချက်ကဝင်လေထွက်လေเนาะဝင်လေထွက်လေလေကိုတဲ့ပါဠိစကားနဲ့อัตตาตะปัตตาตะลูกขอว่าเนาะไอ้อัตตาตะปัตตาตะสู่ราหาตะชาหมอบาเด้กายะขอเรดีขันธากูจี้เยอลุบบาเด้เนาะอลุบกูติงขาระขอว่าเด้กายะขอเรดีขันธากูจี้เยอลุบกูกายะติงขาระลูกขอว่าเด้อัตตาโตปัตตาโตกายะติงขาโรเนาะวินเตถั่วเตติดียุคขันธากูจีอิอลุบปาเอริอเจกันสกาโกเตเตชาจาเตสินสาสินจินณลงกวินเอริมาเตเตชาจานาเลยะตบอปอกยามเนี่ยเช็คเนาะไอ้อัตตะปัตตะตะขอเรตบาวะอันใดขันธากูจีก็วินลีถั่วลีเลวินอองถั่วอองลงเนี่ยได้ตบอไอ้มาบาปาโรสรเด้ฮอริขันธากูจีหาเนาะอมิวนไดก็จွတ်แต่เฉิงก็ซะပြီးတော့ခဏိအထိအခုပစ္စုပန်တဲ့တဲ့အထိဒီလေလေးဝင်နေထွက်နေတဲ့အလုပ်ကိုလုပ်နေရတာအမှန်နော်ဒီလေလေးဟာတဲ့အိတ်နေတဲ့အခါမှလည်းပဲအိတ်နေပြီမယ်လို့တဲ့ဟောဒီလေလေးကတော့စင်ဆက်မပြတ်မယံမနာဝင်ခြင်းအလုပ်ထွက်ခြင်းအလုပ်လုပ်နေရတာပါတဲ့
ปีเดโบะอังมานเนาะไอ้เหรอเอริมาเนี่ยติติชาชาပြောခြင်းเนี่ยအချက်ကเนี่ยဟောဒီလေလေးဟာတဲ့เนาะဘာမှဒီအာထုံမှုစိတ်ဤအာဆိုင်မှုတသုံးတရားမပါဝင်ပဲသူ့အလုတ်ကိုသူမှန်မှန်လေးရှူသွင်းရှူထုတ်လုံမရတာအမှန်ပဲတဲ့နော်အဲ့ဒီအချက်ကအလွန်အရေးကြီးနေပါတယ်ဘယ်နေရာမှာအရေးကြီးနေတာတော့တဘာဝအတိုင်းအဟုတ်အလုံးလုံနေတဲ့လေလေးအခုလိုပညာရက်တစ်ခုအနေနဲ့သင်လိုက်တော့ဝင်လေထွက်လေနှင့်ပတ်သက်၍ယူပက်ခန္ဓာကထောင်ရွက်နေရတဲ့နော်ကုထာပါတွေမြောင်များစွာဝိုင်းဝန်းပြီးတော့ထောင်ရွက်လို့ဒီလေလေးကဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်လုံနေတာတဲ့အဲ့ဒါအမှန်တရားတဲ့နော်အဲ့ဒီမှာတဲ့ဘာကအရေးကြီးနေတာတုန်းတဲ့အခေါနေကပြောတဲ့ဝင်ရောက်ဆွဲဖက်တဲ့သဘောမှာဒီအာနာပါနပတိကမ္မထံကိုအာထုတ်တော်မယ်ဆိုမှဒီအာထုတ်တဲ့ယောဂီကဝင်လေလေးဝင်အောင်စိတ်ကအာထုတ်ပြီးတော့ရှုသွင်းတယ်ထွက်လေလေးထွက်အောင်စိတ်ကအာထုတ်ပြီးတော့ရှုထုတ်တယ်အဲ့ဒီလိုစိတ်ကတဘာဝလေးလေးလုံနေတဲ့အပေါ်မှာဝင်ပြီးတော့ဖက်ဆွက်တော့တဲ့ဘာသိမီရောငါရှူသွင်းလို့လေးလေးကဝင်တာငါရှူထုတ်လို့လေးလေးကထွက်တာလို့သူမှတ်နေတယ်တဲ့နော်အာထုတ်သောယောဂီဤအမှတ်သိပြောင်းမြန်ဖြစ်နေတယ်။ဘာနဲ့ပြောင်းမြန်ဖြစ်နေတာရောတဘာဝလီလေးသူဟာသူဝင်နေထွက်နေတယ်ဆိုတာကိုသင်မှုကြားမှုမရှိခြင်းကြောင့်စိတ်ကအားဆိုင်ပြီးရှုသွင်းလိုက်အားဆိုင်ပြီးရှုထုတ်လိုက်အဲ့ဒီလိုလုံးနေတော့တဲ့ငါရှုသွင်းလို့လေဝင်တာငါရှူထုတ်လို့လေထွက်တာအဲ့ဒီလိုအဲ့ဒီမှာတဆင့်တက်ပြီးတော့စိတ်ကရှူခိုင်းလို့ဝင်လေလေးကဝင်တာစိတ်ကရှူထုတ်ခိုင်းလို့ဝင်ထွက်လေလေးကထွက်တာလို့မှတ်နေတာတဲ့နော်အဲ့တော့စိတ်ကလုံးလို့ဝင်လေထွက်လေလေးကဝင်နေထွက်နေတယ်လို့မှတ်နေတယ်ဆိုတာဟာဟောဒီသဘာဝခန္ဓာကိုယ်ကြီးကလေဝင်လေထွက်အလုတ်ဖြစ်အောင်လှုပ်ဆောင်နေတဲ့ကုထာတာအတီးသီးတို့ဤလုပ်ငန်းသဘောကိုတဲ့သင်ယူထားခြင်းမရှိ၍နားမလဲသဘောမပေါက်အဲ့တော့သဘာဝလေးလေးသူဟာသူဝင်နေတဲ့သဘောကိုလည်းပဲမသိဖြစ်ပါတယ်အဲ့တော့ဘယ်သူကလွှမ်းမိုးနေတော့ဆိုတော့ငါရှူငါထုတ်နေအလုတ်ကဖြစ်နေတာတဲ့အဲ့ဒီသဘောကိုပြည့်စည်ချာချာကွဲကွဲပြားပြားသိပြီးတော့ဒီနေရာမှာလည်းပဲစိတ်ကလှည့်စားလို့တဘာဝအလုတ်ကိုမမြင်တဘာဝအလုတ်ကသူဟာသူဝင်အောင်ထွက်အောင်လုပ်နေတာလို့ဆိုတာဟောဒီပညာရက်တွေเนาะလေဝင်လေထွက်ဖြစ်အောင်လုပ်ပြီးနေတဲ့ယူပက်ခန္ဓာကဒီသူ့ရဲ့ကုဋ္ဌာပါတယ်ဝိုင်းဝန်းပြီးတော့ဆောင်ရွက်နေလို့လေလေးကဝင်လိုက်ထွက်လိုက်အ
เอราหะสิ้นสงสัยเวกันญาเอียวินุเอียวนี่ยินเลยเวปริเลียตุหะตุวินตุหะตุถั่วนี่ราเด้เนาะบดุว่ามาไม่คายมาโทอดุเวนี่แหละอลุฏิลุสกาฤปโยสาฤยีไอ้โลลงนี่แหละคาแล้วเลียวินนี่ถั่วนี่ราเววินมันถั่วมาမသိဘူးတဲ့သူ့သဘာဝအလုပ်ကိုယူပဲခန္ဓာကလုံနေတာတဲ့အဲ့ဒီလိုယူပဲခန္ဓာကလုံနေတဲ့သဘောတဲ့ကာယသင်္ခါရเนาะဝင်လေထွက်လေလေးကเนาะအတ္တပတ္တတာအတ္တသောပတ္တသုအတ္တတပတ္တတာအတ္တသောပတ္တသောကာယသင်္ခါရောဆိုတဲ့စကားလုံးကိုတဲ့အတိဘယ်ပေါ့အောင်နှလုံးသွင်းဆင်ញင်ပြီးတော့အခုမိမိကိုယ်တိုင်အဟုတ်အထုတ်တဲ့အခါကြတော့ဟောဒီတဲ့ဝင်လေထွက်လေလေးတဘာဝလေလေးသူ့ဟာသူဝင်သူ့ဟာသူထွက်တာလေးကိုသိသိချာချာတဲ့နှလုံးသွင်းဆင်ញင်ပြီးတော့စိတ်ဆိုင်မှုစိတ်အားနှင့်ရှုသွင်းခြင်းရှုထုတ်ခြင်းဆိုတဲ့စိတ်အလုပ်ကိုကျော်ပြီးတော့တဘာဝလေးလေးသူဟာသူတဲ့ဝင်နေထွက်နေတာကိုအာယုံအဖြစ်နှင့်ယူနိုင်သည့်တိုင်အောင်ပထမအဆင့်ကြိုးစားရမှာပါကြိုးစားလို့တဘာဝလေးလေးသူဟာသူဝင်နေထွက်နေတာကိုတဲ့နှလုံးသွင်းတတ်စဉ်းကျင်တတ်ပြီးဆိုမှယူပဲ့ခန္ဓာဤရှင်ရေကိုလေကဘယ်ပုံပဲနီးထောက်ပံ့နေပါလားเนาะဘယ်ပုံပဲနီးရှင်မှုကိစ္စအတွေ့ဆောင်ရွက်ပေးနေပါလားလို့ဆိုတာကိုသိလားနားလည်လားသဘောပေါက်လာမှာပါအဲ့ဒါဟာပညာဤအလုပ်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တို့ဤတဲ့တဘာဝအကြောင်းကိုယူပဲ့ခန္ဓာဤတဘာဝအမှန်ကိုသိမှယူပဲ့ခန္ဓာရှင်ရေးလုံနေရတဲ့ဒုက္ခသိမှပါတဲ့เนาะရှင်ရေးကိုလုံနေရတဲ့ဒုက္ခကိုသိမှဒီခန္ဓာကိုယ်နဲ့အရင်ဒီပြီးရှောက်နေရတဲ့ဘဝခကြီးဘယ်ပုံပဲနှိရှောက်ရတဲ့ဘလို့ပြမနဲ့ဆိုတာတွေကိုဉာဏ်ပညာနှင့်စင်ကျင်တတ်စင်သာတတ်ပြတတ်လာမှာပါတဲ့ဒါကြောင့်မလို့ကျွန်တော်တို့လူတွေတဲ့ဒီဉာဏ်အားတွေထွက်ပေါ်လာအောင်တဲ့တဘာဝလေးလေးသူ့အလိုက်သူ့ဟာသူဝင်းနေထွက်နေတာလေးဟုတဲ့တက်တက်သာသာနဲ့နှလုံးသွင်းစင်ကျင်ပြီးတော့ကာယသင်္ခါရခေါ်တဲ့ယူပဲ့ခန္ဓာရှင်ရေလုံနေရတဲ့တဘာဝကိုသိသိချာချာစိစိဆက်ဆက်သိမြင်ပြီးတော့နော်ခန္ဓာကိုယ်ဤကာယသင်္ခါရဒုက္ခကိုသိအောင်နားလည်အောင်ကျွန်တော်တို့ရှင်းမှတ်ကြပွားများကြပါအောင်တို့